ါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရယ်ခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာတွေကတော့မြန်မာနိုင်ငံမှာဖြစ်ပေါ်နေသောအခြေအနေအရပြည်သူအလုံးစမှုထမ်းရေးမဖြစ်မနေကျင့်သုံးဖို့လိုလာပြီးပြည်သူများကုန်ယူဝမ်းမြောက်စွာထမ်းဆောင်ကြဖို့အကြံဖက်ဆောင်မင်းထွန်းတိုက်တွန်းနေဆိုတဲ့ကြောင်းရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်မြန်မာနိုင်ငံတွင်ဖြစ်ပေါ်နေသောအခြေအနေအရပြည်သူတွေအလုံးကျင့်သုံးဖို့လိုလာပြီးပြည်သူများကုန်ယူဝမ်းမြောက်စွာထမ်းဆောင်ကြဖို့အကြံဖက်ဆောင်မင်းထွန်းတိုက်တွန်းလိုက်ပါရယ်အကြံဖက်စကောင်စီထိန်းချုပ်ထားတဲ့မီဒီယာတွေကလည်းအကြံဖက်ဆောင်မင်းထွန်းကအဲ့ဒီလိုတိုက်တွန်းနေတာဖြစ်ပါရယ်ဒီနေ့ဒီအချိန်ခါမှလည်းကျွန်တော်တို့အနေနဲ့ဖြစ်ပေါ်နေတဲ့အခြေအနေများအရပြည်သူစေမဟာဗျူဟာပြည်သူအလုံးပါဝင်တဲ့အမျိုးသားစစ်မှုထမ်းစနစ်မဖြစ်မနေကျင့်သုံးဖို့လိုလာပါရယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒါတွေကိုဆောင်ရွက်ရခြင်းဖြစ်ပါတယ်လို့ဆောင်မင်းထွန်းကပြောပါရယ်ပြန်ပတ်ရန်သူတွေကိုမဟာဗျူဟာရဟန်တာဖို့ပြည်သူတွေအားလုံးစစ်ထဲဝင်ပြီးပြည်သူစစ်မှုထမ်းဥပဒေကိုဂုံယူဝမ်းမြောက်စွာထမ်းဆောင်ကြပါလို့အာဏာသိမ်းစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကပြောဆိုသားပါတယ်။မနေ့ကစစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းနေအမိန့်ကျင်နာစာထွက်လာပြီးနောက်သူကဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးစစ်ကောင်စီဝါရဖြန့်မီဒီယာတွေကနေတဆင့်ပြောဆိုသွားတာပါ။ပြည်သူစစ်မှုထမ်းဥပဒေပြဋ္ဌာန်းခြင်းအပြင်မိမိတို့နိုင်ငံရဲ့ကာကွယ်ရေးအင်အားနဲ့မိမိတို့ပြည်သူလူထုရဲ့ကာကွယ်ရေးလုံခြုံရေးဆိုင်ရာအသေးစွမ်းရည်တွေကိုပြသနိုင်မှာဖြစ်ပါတယ်ဒီလိုပြသနိုင်ခြင်းအပြင်ပြိုင်ဘက်ရန်သူတွေဟာရန်ပြူလိုစိစစ်နဲ့ရှင်ပြိုင်လိုစိများပျောက်ကွယ်သွားလျင်ဟန်တာရေးမဟာဗျူဟာအောင်မြင်ပါတယ်စစ်မဖြစ်ရဘဲဟန်တာရေးမဟာဗျူဟာအောင်မြင်ခြင်းဖြစ်ပါတယ်စစ်ကိုဟန်တာနိုင်တဲ့စွမ်းရည်တွေရှိလာမှာဖြစ်ပါတယ်လို့ဇော်မင်းထွန်းကပြောပါတယ်ဒါပြင်2008ဖွဲ့စည်းပုံအခြေခံဥပဒေအရနိုင်ငံသားတိုင်းစစ်မှုထမ်းရမယ်တာဝန်ရှိတယ်လို့လည်းသူကဆိုပါတယ်။ပြည်သူတွေကိုစစ်မှုထမ်းဖို့ခေါ်တဲ့စစ်စီယုံခြင်းကိုဆောင်ရွက်ရတာဟာလည်းစစ်ရေးတာဝန်တစ်ခုတည်းကိုရည်မှန်းပြီးတော့ဆောင်ရွက်ရတာပါလို့သူကထပ်မံပြောဆိုပါတယ်။စစ်တပ်ကမြန်မာနိုင်ငံမှာအာဏာသိမ်းပြီးတုံ့နှဲ့ကြမှာအခုလိုပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းနေတာဖြစ်ပြီးဒီလုပ်ငန်းစဉ်ဆက်လက်လှုပ်ဆောင်ဖို့လိုအပ်တဲ့လုပ်ငန်းလမ်းညွှန်ချက်တွေနဲ့အမိန့်တွေကိုဆက်လက်ထုတ်ပြန်သွားဖို့ရှိနေတယ်လို့သိရပါတယ်။အာဏာသိမ်းစစ်တပ်နဲ့တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့များကြား2023ခုနှစ်နှစ်ကုန်ပိုင်းကစလို့နိုင်ငံနှံ့ပြတိုက်ပွဲတွေပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ကတရင်တပ်စခန်းပေါင်းများစွာလက်လွတ်ဆုံးရှုံးခဲ့ရပြီးတပ်ဖွဲ့ဝင်တွေလည်းအလုံးရင်နဲ့ထွက်ပြေးစွန့်ခွာမှုတွေဖြစ်ခဲ့ပါတယ်။ဆက်လက်ပြီးစစ်ကောင်စီကစစ်မှုထမ်းရန်စိန်ခေါ်လျင်လွတ်မြောက်နယ်မြေထွက်လာခြင်းအပါအဝင်နီလာများဖြင့်ဆန့်ကျင်တွန်းလှန်ကြရန်ဦးမင်းကိုနိုင်တိုက်တွန်းဆွဲကြောင်းရကိုတင်ဆက်ပေးပါမယ်။အကြံဖက်စကောင်စီကစစ်မှုထမ်းရန်စင်ခေါ်လျင်လွမြောက်နယ်မြေထွက်လာတဲ့အပါဝင်နီလာများဖြင့်ဆန့်ကျင်တွန်းလှန်ကြရန်ဦးမင်းကိုနိုင်ကတိုက်တွန်းလိုက်သည်လက်ဘူးတိုက်တန်းတန်းပေးပြီးတကယ်ကြတိုက်မရမှန်လေသူတို့တိလျက်အကြံချုပ်ဆောင်ဤကိုအင်းအာတုံစွတ်ကျင်ကြတာဂယုပြူကြပါစစ်ကြုံဆက်သွင်းအာရမစင်ခေါ်မှုတွေကိုလွမြောက်နယ်မြေထွက်လာတဲ့ဤအဖြစ်အခြားနီလန့်များနဲ့ဆန့်ကျင်တွန်းလှန်ကြဖို့ပါဟုဦးမင်းကိုနိုင်ကပြောဆိုသည်လက်ရှိတွင်စကောင်စီတွင်လူမရှိတော့ကြောင်းဝန်ခံနေရပြီးရန်ကားလာသဖြင့်စနစ်တကျပြည်သူအားတုံ့ပြန်ရမည်ဖြစ်ကြောင်းဖက်စစ်စစ်တပ်ကပြည်သူကိုငွေညှိမယ်လှုပ်ရှား권ဖြစ်ကြောင်းပြည်သူများအတွက်တိုက်ပွဲဝင်မဲ့သူများလည်းအစင်းသည့်ပြင်ဆင်ထားကြရမည်ဖြစ်ကြောင်းသက်ဆိုင်ရာအဖွဲ့များကဆွေးနွေးတိုင်ပင်နေပြီးမကြမီထုတ်ပြန်ချက်များထုတ်ပြန်မည်ဖြစ်ကြောင်း၎င်းကပြောဆိုသည်အင်အားဖန်တဲ့ရှိတဲ့ပြောချိန်ချောက်ပြီးအခုကြီးရည်လေးအလုံးစုံရှုံချောင်းဝင်ခံရင်ရန်တာမို့စနစ်တကျတုံ့ပြန်ကြရမှာပါဖက်စစ်တပ်စင်ခေါ်ရေးစစ်စစ်ရေးဘုတ်ဖွဲ့တွေကပြည်သူ့ဝင်ငွေနဲ့စကွက်လူဂွင်းလူကွက်တွေနဲ့ဖိနှိပ်မဲ့အရေးမှာတိုက်ချင်းတိုင်ပြည်သူဘက်ကပဲတိုက်မယ်လို့အတိပေးလာသူအပေါင်းလဲအဆောက်အအုံပြင်ဆင်ထားကြပါ။ဆိုင်ရအဖွဲ့အစည်းများတိုင်ပင်နေပါတယ်။ထုတ်ပြန်ကြေညာပါမယ်။နိုင်ရတာဝန်ယူကြတာပေါ့ဟုဦးမင်းကိုနိုင်ကပြောဆိုထားသည်။ဆက်လက်ပြီးစစ်ကောင်စီကစစ်မှုထမ်းစင်ခေါ်ရေးဖွဲ့များဖွဲ့စည်းပြီးလျင်နိုင်ငံကူးလက်မှတ်လျှောက်ထားရယူခြင်းနဲ့ပြည်ပသူလူငယ်များထွက်ခွာခွင့်များကိုပိတ်ပင်ကန့်သတ်မှုများရှိလာလိမ့်မည်ဟုဆိုဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။အကြံဖက်စစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေအရစစ်မှုထမ်းစင်ခေါ်ရေးဖွဲ့များဖွဲ့စည်းပြီးပါကနိုင်ငံကူးလက်မှတ်များလျှောက်ထားရယူခြင်းနဲ့ပြည်ပသူလူငယ်များထွက်ခွာခြင်းများကိုပိတ်ပင်ကန့်သတ်မှုများရှိလာလိမ့်မည်ဖြစ်ကြောင်းနေပြောစစ်ဘက်တရေမြက်ကပြောဆိုသည်ပြည်သူစစ်မှုထမ်းဥပဒေပုံမှန်6ရာပြည်သူစစ်မှုထမ်းစင်ခေါ်ရေးဗဟုအဖွဲ့တိုင်းပြည်နယ်ခရိုင်မြို့နယ်အဖွဲ့များကိုစစ်ကောင်စီကမကြမီဖွဲ့စည်းမည်ဖြစ်ရာရင်းသို့ဖွဲ့စည်းပြီးလျင်နိုင်ငံကူးလက်မှတ်လျှောက်ထားရယူခြင်း
Pipado Trocome, Lunga Miago, Lazy Dway, Asoba Pue Mari Taukanza, Simutayan Pianaba Misodo, Kenwin Karimia, Piali Mi Piajao Nibido, Sepetri Megasodi, Pipa Tratario, Sisipo, Lungari Pipa Tratario, Sisipo, Tachoka Biogashibari, Simutan, Sinkoye, Puerri, Puezi Bia, Nanganja Trapo, Paspo Shoutarima, Simutan Bijao. Let me dim jayara, simu tambo, piano ba mesure, gripu win canja, dim jayara balime, now be, pipa tremesuile, lizema, edari dim jama, troqua green, beta muri, shila lame who, nebio sebetri, mega shim jadi, a gentleman lying on a town of Santa Cone, August last a shiane, nebio rimpulo kedo, longjo ye dinye ejayene, the auri so moe comedy seaway of messing, amiens on the town of Sandedre, pibado, Lunga mia traquamu, a lo mia piani de pie, sisi jamaye, pipa nanga miado, lunga mia sadai, traquani mujao, now rain pidrenre, a lo the ma shabamu, bawin, petanamia, mature bosi edra, pipa traquamu miane, patae, jajamma sao ye, a main pibu gejao, tishiadi, pipa ya, mima mia ni piane, tasanya, tanyo miare, nanga gula met the dento waga, a con soundi, tate, tau tapi, mima nangama, simutan, sinko ye, huemiai, tau kanje, When can the rebuke jamia, be a lame piajao, sebedri megashil and biosodi? Celebi, golima, diway septianibi, napati gashi, seosu allow, sakuna long yasore jang yago, then sabibame, saganda and golimugo, white nebeso, dakaine, seosu sejangwine, muye, meope, window, mubagalare, sejangha, golimudre, yata budati, yoshi labi now, demon abima, diway pintangelo. Maybe in the name, the day of your body. February last year, Manapai, calling Murima, Seo Sune, Dona Yetadri, Taipei, Pian Tempio Bogabi, Seo Su Long Sakur Long Yashigarelo, Sakain Tango, Dawi Yu Kain Twenty Day, Amima Polue, Yaru, Diana Dola Yetapoe Kang Sanduga, MFP Opiabari, Eddie, Window Bagalare, Seo Sua, Maniga February La Guyaniga, Josia Yakoko, Wayao Lajema, Dola Yetadine, Taipei Chapino, Josia Yakoku, Michu Piasiga, Dimana Ma Buddha Niti, Yoshi Labi, Taman Taipei Chapoget Alu Subari, Buddha Naro Dure, Yalu, Dini Taipei Pian Tanari Shire, Gubagale Tigaido Shire, Sakabagaro Sakona Gangjari, Lolo Zero Arabe, Biolu Yaume, Colin Buddha Nati, Kakebihu, Amimu Polure, Yaru Gangzanga Biobari, Nuimala Zanga Satemi, Tolling Hitadri, Tain by Tain Chotare, Golly Mugu, Seo Suga, February La Tawiaka Satemi, Ea Tangine, Golly Mu Miape, Winto Gani, Sejang Najang, Golly a Dambe, Gurang Bugani, Sejang Najang, Suzubang, Sejang Najang Quega, Pianet, who's the same, Daikania Piapari, Leshima, Seo Su Sejang Nedega, Sejang Najanga, Golly Muru, Yanangetibi, Eddie Seo Su Sejango. Tolling the diga, Bimin tenant, I catch him only alo subari. Jenna Harry are on Mure me out deu. The young man Mure yoni dida. Jenna Harry may out care deulo. Yaro gowns hung up your body. Call him Mure. Taipuema, Tinare, Seo Suga, Digane, Nile, Sanana Lama. Call him Munation, my way, Winto Mune, Namke Yago. Tiley in a bone jeb de Kataja, Dida Bidure, Tigai de Somu. She get be a desa guru. Matia deulo, Dida Gandri, make up your body. February last year, Menega, Colin Mu, down by Mendeji Yakwete, Wiao Lare, Seo Sugo, Colin K. and PDF, Taye Nene, Bubang Tadia, Daikai Kea, Seo Su Tina, Tapi Dabi, Lena K. and the Chu, they see Yashirello, Colin K. and Taye Ne, Dawishi Duga, do your Facebook Samanama, Popia Tawari, Seo Sua, Mibing Ane, Colin Mugo, Wanya Peso Daikai Nedalo, Lee Jang Lenaji, Drone Nene, Piku Benebi, Window Mugani Lane, Lena Gidene, Colin Murego, Nida, Samapia, Picanibi, Tigane Eddie, Lena Gijang, Data Gancho, Tigatis on Ashielo, Colin Dolaye Pue, Colin Revolution Gia Puega, Topian Tabari, Colin Murray, Lena Gijayamune, Seo Suye, Misho Piasi Mujang, Muring Aniene, Milan Piasi Mushibi, Seo Suga, Data Gampidu Dugole, Desi Langa Misho Gerello, KR Teams Gar, Sobari, Eddie Micho Kayare, Bidugo, Dolly Yaboria Ghetto B, Jamai Sashamu, Bitarelo, Kia Team Scarp Yobari, Seo Suha, Colin Mugo, Kayashi Edra, Josa Nida, Dine Suye, Shayam Yone, Yoshi Labi Pepe, Dolly Dadiga, Mugo, Sale, Tain Chotaga,
ဆေးအုပ်စုကိုခုခံနေရဖြစ်ပါတယ်ဆေးအုပ်စုဟာကောလီမျိုးကိုပြန်သိမ်းနိုင်ဖို့ဆက်လက်ထိုးစစ်ဆင်နေတယ်လို့လေးချောင်းကနေပုံချဲဖြစ်ကူတော့ဝင်းသူနဲ့ကိုရောင်ဘုံမှာခဲရဲရိတ်ခါပို့ဆောင်ပေးရတဲ့ဇက်တိုက်လုပ်နေတယ်လို့ဆိုပါတယ်